လုံးမဲ့မင်္ဂလာပါခင်ဗျာအခုကျွန်တော်အရှိမဒီ cell ကို insert လုပ်တာတို့ move လုပ်တာတို့ replace လုပ်delete လုပ်တာတို့ကျွန်တော်ပြောပြပြီးပေါ့နော်အခုတစ်ခေါက်မှာလဲကျွန်တော်ကဒီ cells တွေနဲ့ပတ်သက်ပြီးပဲကျွန်တော်ဆက်ပြောသွားပါမယ်အဲ့တော့နောက်သင်ခန်းစာတွေမှာတော့ကျွန်တော် formula တို့ formatting အကြောင်းတွေပြောပြမယ်ပေါ့နော်အခုတော့ဒီ cell တွေကိုကျွန်တော်တို့ဘယ်လိုမျိုးထပ်ပြီးတော့ဒီခါတော့ကျွန်တော်တို့ကဘယ်လိုပြောချင်တာလဲဆိုလို့ရှိရင်အခုကျွန်တော်တို့ဒီ data မှာဆိုလို့ရှိရင်ကျွန်တော်တို့ကdata entry ကများလာတယ်ပေါ့နော်များလာတဲ့အခါမှာကျွန်တော်တို့ share ခြင်းတဲ့ data ကိုဒီ cell တွေထဲမှာလွယ်ကူစွာနဲ့ဘယ်လိုမျိုးfile လုပ်မယ်ပြီးတော့ပြီးဆိုလို့ရှိရင်မတော်တဆကျွန်တော်တို့ data တွေမှားရိုက်ခဲ့တာရှိမယ်ဆိုရင်လွယ်ကူစွာနဲ့ကျွန်တော်တို့ဘယ်လိုမျိုး replace ပေါ့အစားထိုးမလဲပေါ့နော်အဲ့ဒါမျိုးကျွန်တော်ပြပြပေးပါမယ်ဆိုတော့ဒီမှာဆိုလို့ရှိရင်အားလုံးပဲမြင်အောင်ပြရမယ်ဆိုလို့ရှိရင်တချို့ data လေးတွေမှားနေတာရှိတယ်ဒီမှာဆိုလို့ရှိရင် Paris မြို့ပေါ့နော် Mexico Beijing Las Vegas မြို့နာမည်တွေဖြစ်တယ်ပေါ့နော်ဒီ excursion ဆိုတဲ့အောက်မှာဒါပေမဲ့ဒီ Paris ဆိုတဲ့ဟာကိုကျွန်တော်တို့က data တွေကိုမှားရိုက်ထားတယ်ပေါ့နော်တယောက်ကမှားရိုက်ထားတာဖြစ်နေတယ်ကြည့်လိုက်လို့ရှိရင်တော့တွေ့ရလိမ့်မယ် PAIRS ဆို Paris ဆိုဖြစ်နေတယ်အမှန်တော့ PARIS Paris ဖြစ်ရမှာနော်ဆိုတော့တွေ့တဲ့အခါမှာလဲ Paris တွေကလည်းအများကြီးရှိနေတယ်ပေါ့နော်ဆိုတော့အဲ့ဒီအားလုံးကိုတစ်ခုချင်းစီလိုက်ပြင်မယ်ဆိုလို့ရှိရင်လည်းနည်းနည်းခက်တယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီမှာ find and replace ဆိုတဲ့ tool ကိုအသုံးပြုပြီးတော့ကျွန်တော်တို့အားလုံးကိုတစ်ခါတည်းဘယ်လိုပြင်မလဲပေါ့ဆိုတာလေးကိုကျွန်တော်အရင်ဆုံးပြောပြချင်ပါတယ်အဲ့တော့အရင်ဆုံးကျွန်တော်ပြောပြချင်တာကတော့ file ကိုကျွန်တော်အရင်ပြောပြမယ်ပေါ့နော်အဲ့တော့ okay ကျွန်တော်ဒီထဲမှာ click တစ်ချက်နှိပ်မယ်ပြီးတော့လို့ရှိရင်ဒီအပေါ်ထောက်လေးမှာမှန် blue ပုံလေးတွေ့လိမ့်မယ်အဲ့ဒါတော့ကျွန်တော်တို့ find and select ဆိုတဲ့နေရာလေးဖြစ်တယ်အဲ့တော့အဲ့နေရာလေးကိုကျွန်တော်တစ်ချက်နှိပ်မယ်ဆိုရင်ဒီလို box လေးတစ်ခုထပ်ကြလာမယ်အဲ့ဒီ box ထဲမှာတော့အများကြီးပဲပေါ့နော်အဲ့တော့ကျွန်တော်ကဒီအပေါ်နှစ်ခုကိုပဲပြောပြသွားမယ်အဲ့တော့ find file ကိုကျွန်တော်အရင်ပြောပြမယ်ဆိုလို့ရှိရင်ဒီလို box တစ်ခုတစ်ခါကြလာမယ် okay ဘာရှာခြင်းလဲတဲ့ find what လို့ပြောတယ်အဲ့တော့ကျွန်တော်တို့အခုရှာခြင်းတာကလူနာမည်နဲ့ပဲကျွန်တော်အရင်ဆုံးရှာပြမယ်အဲ့တော့ကျွန်တော်တို့လိုချင်တာဒီPAUL Paul ပြီးရင် TRON Poltron ဆိုတဲ့လူဒီထဲမှာရှိတဲ့ data ကိုရှာခြင်းနဲ့အဲ့တော့ကျွန်တော်တို့က Poltron ရိုက်လိုက်တယ်ပြီးတော့ကျွန်တော်တို့ find next ကိုနှိပ်မယ် okay နော်အဲ့ဆိုလို့ရှိရင်သူကဒီမှာ Poltron ရှိတဲ့နေရာကိုဒီလိုအကွက်ကလေးနဲ့အခုလိုပြပေးလိုက်မယ်အဲ့တော့ Poltron ကဒီထဲမှာတစ်ခုတည်းရှိတာမဟုတ်ဘူးပေါ့ဘယ်နှခုရှိလဲဆိုတာသိချင်နောက်ထပ် find next ကိုတစ်ခါထပ်နှိပ်မယ်ဆိုရင်နောက်တစ်ခွက်ကိုသူဒီမှာရွှေ့သွားပြီတစ်ခါနောက်တစ်ခါထပ်နှိပ်မယ်ဆိုရင်နောက်တစ်ခွက်ထပ်ရွှေ့တယ်နောက်တစ်ခါထပ်နှိပ်ရင်နောက်တစ်ခွက်ထပ်ရွှေ့ရပေါ့အဲ့တော့ find all ကျွန်တော်နှိပ်လိုက်မယ်ဆိုလို့ရှိရင်သူကဒီမှာဘယ်နှခုဘယ်အကွက်ဒီမှာရှိပါတယ်ဆိုတဲ့အကြောင်းဒီမှာကျွန်တော်တို့လာပြီးတော့ပြလိုက်မယ်ဟုတ်ပြီနော်ဘယ်အကွက်ဒီမှာတော့ဒီ Poltron ဆိုတာရှိတယ်ဆိုတာလာပြလိုက်မယ် okay နော်ဒါကတော့ကျွန်တော်တို့ကိုလိုချင်တဲ့ data ကိုစာရိုက်ပြီးတော့ရှာတဲ့ပုံစံလေးဖြစ်ပါတယ် okay ရှာရဲဆိုတဲ့နေရာမှာကျွန်တော်တို့အမှားတွေကိုတွေ့တဲ့အခါမှာခုနကကျွန်တော်အရှိမပြောခဲ့သလိုမျိုးရှာပြီးတော့ကျွန်တော်တို့အဲ့အမှားတဲ့နေရာတွေပြင်ကျင်တယ်ဆိုလို့ရှိရင်ကြတော့ခုနကကျွန်တော်တို့ဒီ find and select ဆိုတဲ့နေရာမှာ replace ဆိုတဲ့နေရာလေးကျွန်တော်ရွေးပေးရမယ် okay နော်အဲ့တော့ replace ပါတဲ့အတွက်သူက find what နဲ့ replace ဆိုပြီးတော့နှစ်ခုပေါ်လာတယ်အဲ့တော့ find what ဆိုတဲ့နေရာမှာကျွန်တော်တို့ဘာကိုသုံးမလဲအဲ့တော့ကျွန်တော်တို့ရှာချင်တာကခုနကကျွန်တော်ပြောခဲ့တဲ့ Paris ကိုဒီအပေါ်မှာတွေ့လား PARIS ဆို Paris ဆိုပြီးမှားနေတဲ့ဟာကိုကျွန်တော်တို့ရှာလိုက်မယ်အရင်ဆုံးအဲ့တော့ကျွန်တော်မှားနေတဲ့ data ကိုအရင်ရှာလိုက်မယ် PAIRS Paris ဆိုတော့ကျွန်တော်တို့ရှာမယ်ပြီးတော့အဲ့ Paris တွေကိုကျွန်တော်တို့က Paris ဆိုတဲ့အမှန်စလုံးနဲ့ကျွန်တော်ပြန်အစားထိုးမှာဖြစ်တဲ့အမှန်ကိုပြန်ရေးလိုက်မယ် PARIS Paris okay နော် IRS နေရာမှာ IS လို့သုံးတယ်ပြီးတော့ကျွန်တော်တို့ဘာလုပ်မလဲ find next ကိုပဲနှိပ်မယ်okay နော်ဒါဆိုလို့ရှိရင် find next ကိုနှိပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ replace အစားထိုးမယ်ဒါဆိုလို့ရှိရင် Paris ကိုကျွန်တော်တို့တစ်လုံးတော့အစားထိုးပြီးပြီဒါပေမဲ့ကျွန်တော်တို့အစားထိုးမှာကအားလုံးဖြစ်တယ်နော် Paris မှားနေတာဒီအားလုံးဖြစ်တယ်ကျွန်တော် replace all ကိုနှိပ်မယ်okay အမှသူကပြောတယ် all done we make 24 replacement ဟော24ခုစာအမှားတွေ့ရတဲ့သူတခါလေးဘာလုပ်ပေးလိုက်လဲပြင်ပေးလိုက်ပြီတဲ့ okay ဒီကျွန်တော် close နှိပ်မယ်အားလုံးပြန်ကြည့်ရအောင် PARIS ဖြစ်သွားပြီ PARIS အကုန်လုံး Paris ဆိုတဲ့စကားလုံးဒီအခုခါမှာမှန်သွားတာကိုတွေ့ရလိမ့်မယ်ရမယ်နော်
Okay ဒါကတော့ကျွန်တော်တို့ဘာကိုပြောပြရလဲဆိုလို့ရှိရင် find and replace စလုံးတွေဘယ်လိုရှာမလဲတကယ်လို့မှားနေတယ်ဆိုလို့ရှိရင်တခါတည်း data တွေအားလုံးကိုဘယ်လိုမျိုးတနေရာထဲမှာအစားထိုးမလဲပေါ့ဒါကိုကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်ဆိုတော့ကျွန်တော်နောက်ထပ်တစ်ခုဘာကိုထပ်ပြီးတော့ရှင်းပြခြင်းလဲဆိုလို့ရှိရင်ကျွန်တော်တို့တွေဒီ data တွေကိုကြည့်နေတဲ့အခါမှာတချို့ data တွေကိုခဏကျွန်တော်တို့ဖွက်ထားခြင်းနဲ့နည်းနည်းရှုပ်နေမှာဆိုလို့ပေါ့နော်ဥပမာကျွန်တော်ကဒီ karaoke ဆိုတဲ့ဒီနေရာနဲ့ဒီနီနာမော်ရန်ဆိုတဲ့နေရာကိုကျွန်တော်ကအပေါ်အောက်နှိုင်းရှင်ကြည့်ခြင်းနဲ့အလဲကဒီ Portron ဆိုတဲ့လူရဲ့ data ကိုကြောက်ကျွန်တော်ခဏလေး hide ထားခြင်းနဲ့ဖွက်ထားခြင်းနဲ့ပေါ့ဆိုရင်ဘယ်လိုလုပ်မလဲအရင်ဆုံးကျွန်တော်တို့အဲ့ဒီကျွန်တော် hide ခြင်းနဲ့ row ဖြစ်ဖြစ် column ဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့နှိပ်မယ်အဲ့တော့ကျွန်တော်တို့ဒီမှာ row ကိုနှိပ်မယ် row 4ကိုကျွန်တော်နှိပ်လိုက်ဒါဆို row 4တစ်ခုလုံး select ပေးပြီးသားဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့ဒီ row 4ကို select ပေးပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ်လာမယ်အဲ့ဒါတော့ကျွန်တော်ဒီ format ဆိုတဲ့ cloud လေးဖြစ်ပါတယ်အဲ့တော့အဲ့ ribbon တွေထဲမှာ format ဆိုတဲ့ cloud လေးကျွန်တော်တစ်ချက်နှိပ်မယ်ဆိုရင်ဒီလိုမျိုး box တစ်ခုထပ်ကြလာမယ်အဲ့တော့အောက်ကိုနည်းနည်းလာရင် visibility တဲ့နော်ကျွန်တော်အဲ့မှာကျွန်တော် height and height ဆိုတာရှိတယ်အဲ့တော့ကျွန်တော်တစ်ချက်နှိပ်မယ်ဒါဆိုလို့ရှိရင်သူကအမှပြောထားတယ် height row လား height column ကျွန်တော်ခုနဘာကိုရွေးထားရလဲ row ကိုရွေးထားတာဖြစ်တော့ကျွန်တော် row ဆိုပြီးတော့နှိပ်လိုက်မယ် okay ဒါဆိုလို့ရှိရင်ဘာမရှိတော့ဘူးလဲ1 2 3 4 5မှာ4မတွေ့တော့ဘဲနဲ့ row 4ဒီခဏကျွန်တော်တို့ခဏပုံးနေတယ်ပေါ့ခဏဖြောက်လိုက်တယ်ပေါ့နော်ဗမာလိုပြောတော့ခဏဖြောက်လိုက်ပြီးတော့ကျွန်တော်တို့အပေါ်နဲ့အောက်ကိုဒီလိုနှိုင်းရှင်ကြည့်လို့ရသွားပြီ okay နော်ဒါကတော့ကျွန်တော်တို့height လောက်တာ row column လည်းအတူတူပဲနော် column ဆိုလည်းဒီလို column တစ်ခုလုံးရွေးပြီးတော့ခုန format ထဲမှာသွားလို့ရဒါကိုယ့်အကူလုပ်ကြည့်လိုက်နော်အဲ့တော့ကျွန်တော်အခုပြောချင်တာပြန်ပြီးတော့ဘယ်လိုပြန်ဖော်မလဲဆိုတော့ဟာမျိုးဖြစ်ပါအဲ့တော့အလွယ်ဆုံးနည်းလမ်းကတော့အခု1 2 3 4 5မှာ4ပြောင်းနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ2ကနေစပြီးတော့ခလုတ်ကိုမလွတ်ဖဲနဲ့ dress ဆွဲချလာခဲ့အားလုံးမှတ်မိမယ်နော် dress ဆွဲတဲ့နည်းကိုကဲကိုလိုသလောက်ပေါ့၄ခုလောက်ကျွန်တော် dress ဆွဲလိုက်ရတယ်ဒါဆိုလို့ရှိရင် तू ကအားလုံးရွေးပြီးသားဖြစ်တယ်အဲ့ထဲမှာ4ပါပါသွားတယ်ဒါပေမဲ့ကိုကတော့မမြင်ရဘူးပေါ့လေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ခုန format ထဲကိုပြန်သွားခုနအတိုင်းပဲ height and height ကိုပြန်ရွေးပြီးသွားလို့ရှိရင်ဒီမှာ and height row ဆိုတာရှိတယ်တွေ့ရမလားအဲ့ဒီ and height row ဆိုတာလေးကျွန်တော်ပြန်နှိပ်ပေးလိုက်ပါ okay ဒါဆိုလို့ရှိရင် number 4 row ဒီအခုလိုမျိုးပြန်ပြီးတော့ပေါ်လာပါလိမ့်မယ်အဲ့တော့ data တွေကိုနှိုင်းရှင်ကြည့်မယ်ပြီးတော့ကျွန်တော်ပြန်ဖော်မယ်ပေါ့ okay မနော်ဒါဆိုလို့ရှိရင် row height လုပ်တယ် and height လုပ်တယ်ဆိုတော့အလုံးသိမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကိုယ့်အကို column ကို height လုပ်ကြည့်ပါဒါတော့အိမ်စာပေါ့ကိုယ့်အကို column height လုပ်ကြည့်ပေါ့နော်ဒီဆိုအခုဆိုလို့ရှိရင် e ဆိုတဲ့ column ကျွန်တော်တစ်ချက် height လုပ်ကြည့်ပေါ့နော်ဘယ်လိုမျိုးလုပ်မလဲဆိုတော့ okay ဒါဆိုလို့ရှိရင်ကျွန်တော်ရှင်းပြခဲ့တဲ့ခုန find and replace အခု height column နဲ့ row and height column row ပေါ့ဒါကိုလည်းနားလည်မလို့ထင်တယ် okay ဒီအပိုင်းကတော့ကျွန်တော်တို့ဒီ cell တွေကို entry လုပ်တဲ့အပိုင်းကတော့ဒါလောက်ပါပဲပေါ့နော်ဆိုတော့ကျွန်တော်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ကဒီ file ရဲ့ဘယ်လိုပြောမလဲ property ပေါ့ properties က Excel file ဖြစ်တယ်အဲ့တော့သူဒီလည်းပဲကျွန်တော်တို့စာရေးဆရာတွေလိုမျိုးပဲ creator ဖန်တီးသူရှိတယ်ပြီးတော့ author ပေါ့နော် creator author အတူတူပဲပြီးသွားရင် manager ဘယ်သူလဲအဲ့လိုမျိုး company တွေမှာဆိုအဲ့လိုမျိုးလုပ်လို့ရတယ်ဆိုတော့ဒီ Excel file ကိုဘယ်သူကရေးထားလဲဆိုတာကိုကျွန်တော်တို့မှတ်ထားပေးလို့ရတယ်ဆိုတော့အဲ့ဒီ property ကျွန်တော်တစ်ခါလေးပြောပြလိုက်မယ်အဲ့တော့ကျွန်တော်တို့ဒီမှာအားလုံး data တွေကိုပြင်ဆင်ပြီးပြီဆိုတဲ့အခါမှာ file ဆိုတဲ့ကျွန်တော်တို့ backstage view တွေကိုတွားရအောင်ဆိုရင်ဒီလိုမျိုးလေးပေါ်လာမယ် okay good afternoon ဆိုပြီးတော့ဒီ Excel ကကျွန်တော်တို့ကိုပြောရဲပြီးတော့ဘာလို့မလဲဆိုတော့ဟုတ်တယ်နော်ဒီဘက်မှာကျွန်တော်တို့tab တွေပါတယ်အဲ့တော့ကျွန်တော်ဒီမှာ info ဆိုတဲ့ tab ကိုရွေးလိုက်မယ်ဆိုရင်ဒီမှာ info ဆိုပြီးတော့ပေါ်တယ်တော့ upload တို့ပေါ့အများကြီးပဲပေါ့လေအဲ့ထဲမှာဒီဘက်တောက်မှာ property ဆိုတာတွေ့လိမ့်မယ်နော်အားလုံးမြင်ရမယ်နော်အဲ့တော့ property ဆိုပြီးတော့ title အဲ့တော့ title ဆိုတာကတော့ဒီ Excel file ရဲ့ title ဖြစ်တယ် tag ဆိုတာကတော့ကျွန်တော်တို့ category နဲ့ tag နဲ့ကတော့တိတ်တော့မကွာဘူးပေါ့နော်ဒါကတော့ကိုထည့်ခြင်းလည်းရတယ်မထည့်ခြင်းလည်းရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အဲ့ property ဘေးနားအများလေးရှိတယ်အဲ့ဒါကိုကျွန်တော်တစ်ချက်နှိပ်မယ်ပြီးတော့ကျွန်တော်ဒီမှာ advanced property ဆိုတာနှိပ်မယ်ဒါဆိုလို့ရှိရင်ဒီလို box ကြီးကြလာမယ်အဲ့တော့ title မှာကျွန်တော်တို့ဘာထည့်မလဲ subject မှာရောဘာထည့်မလဲ okay ဒီမှာဆိုရင် title is a နော် lesson များ subject ကကျွန်တော် basis ပေါ့ဒါကျွန်တော်ဥပမာပေါ့နော် okay
author တော့ Brian Pickle ဆိုတာအခုလက်ရှိ Excel file ကိုသူလေ့ကျင့်ဖို့ရန်အတွက်ကျွန်တော် download ဆွဲထားတဲ့သူနာမည်ပေါ့ဟုတ်ပြီနော် Okay အဲ့ဒါကိုပြင်နေဆိုရင်လည်းကျွန်တော်တို့ပြင်လို့ရတယ်အခုလက်ရှိကျွန်တော်ရေးနေတာဖြစ်တဲ့အတွက် Okay နော် Okay company name နေရာမှာကျွန်တော်ရဲ့သင်တန်းကျောင်းနာမည် Okay အဲ့တော့ category ကဘာလဲအမျိုးအစားကတော့ကျွန်တော်တို့ကဘယ်လိုပြောမလဲ trainee ပေါ့ TRAINNING เนาะ training Okay အဲ့တော့ comment လည်းဒီမှာရှိတယ် comment ကတော့ကျွန်တော်တို့ကြိုက်တာရေးဥပမာဆိုလို့ရှိရင်ဒီ basic lesson ကိုဘယ်လိုပေါ့เนาะတစ်ခုခုပေါ့เนาะစသဖြင့်ရေးလို့ရတယ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် okay နေပေးလိုက်မယ်ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ Excel file ရဲ့ property ဒီမှာပေါ်လာပြီပေါ့เนาะ title က Excel lesson ဖြစ်တယ် tag ကိုတော့ကျွန်တော်မတွေ့ထားဘူး category က training စသဖြင့်ပေါ့เนาะ okay ဒါဆိုလို့ရှိရင်ဒါဟာဒီ Excel file ရဲ့ property ကိုကျွန်တော်တို့ပြောင်းတဲ့ပုံစံဖြစ်တယ်အဲ့တော့ company ဒီမှာအလုပ်လုပ်တယ်ဆိုလို့ရှိရင် department ကဌာနကဘယ်သူပေါ့စသဖြင့်ပေါ့เนาะအဲ့လိုမျိုးတွေလည်းကျွန်တော်တို့ထည့်လို့ရတယ်ပြီးတော့ comment မှာလည်း processing file ပေါ့မပြီးသေးပါဘူးပေါ့เนาะအဲ့လိုမျိုးတွေဆက်အဲ့လိုမျိုး comment တစ်ခါရေးပေးလိုက်လို့ရအဲ့တော့ကြီးတဲ့လူကကြီးတက်မယ်ဆိုရင်ဒီ file ဒီဘသူစီကနေလာတယ်ဘသူကတော့ modify လုပ်တယ်နောက်ဆုံးဘသူကတော့ဒီမှာဆိုလို့ရှိရင် less modify ဆိုတာရှိတယ် okay เนาะအဲ့ဒါဘသူကတော့နောက်ဆုံးဒါကိုဝင်ပြင်ထားတယ်ပေါ့စသဖြင့်ဒီလိုမျိုးလေးတွေတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒါကိုအားလုံးပဲဒီ property ကိုနားလည်မယ်လို့ကျွန်တော်ယူဆတယ်ပြီးတဲ့အခါမှာကျွန်တော် save ကိုနှိပ်ပြီးတော့ပေးလိုက်လို့ရပါပြီဒါဆိုလို့ရှိရင်ဒီ lesson တိုင်းမှာကျွန်တော်သင်ပေးခဲ့တဲ့ find and replace ပြီးတော့ hide column row ပြီးတော့ document properties ဒါတွေလည်းအားလုံးပဲနားလည်မယ်လို့ကျွန်တော်ယူဆပါတယ် lesson 10မှာပြန်တွေ့ပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ